မျိုးဆက်သစ်လူငယ်တွေအနေနဲ့ချင်းကြောင်းသားကောင်းဆောင်စလိုင်းတင်မဦးလို့စိတ်တမျိုးထားတင်တယ်လို့ချင်းတန်ရင်သားအရေးဆောင်ရွက်နေသူတချို့ကပြောပါတယ်ဦးထွန်းထွန်းသိမ်းပေးပို့ထားတာပါခင်ဗျာစလိုင်းတင်မဦးဟာမြန်မာကြောင်းသားလှူရှာမှုတမိုင်းမှာပါဝင်လှူရှာရင်1986မန်းရပြည်ချီတဲ့ဘက်ကိုဦးဆောင်ပြီးအလားမှာဖမ်းဆီးခံခဲ့ရပြီးဇွန်လ26ရက်နေ့နဲ့လေးနာရီမှာမဆလအစိုးရရဲ့ချိုးပင်းခြင်းကိုခံခဲ့ရတာဖြစ်ပါတယ်စလိုင်းတင်မဦးရဲ့လူမျိုးအလုံးအတွက်ပေးဆပ်မှုလို့အဓိပ္ပာယ်ရတဲ့စလိုင်းမိုင်စိတ်ဓာတ်မျိုးကိုချင်းလူငယ်တွေမှာရှိတဲ့နယ်လို့လည်းချင်းဆိုင်ရင်သာရေးဆောင်ရွက်နေလူတို့ကပြောဆိုပါတယ်စလိုင်းနဲ့မိုင်စိတ်ဓာတ်ပေါ့ဗျာအဲ့ဒီဟာကိုလက်ဆင့်ကမ်းဖို့လိုအပ်ပါတယ်အဲ့တော့ကျွန်တော်တို့ဒီခေတ်ဆက်ဆက်ကျွန်တော်တို့ဂျုံလာမဲ့ညီငယ်လေးတွေညီမငယ်လေးတွေကိုလည်းပဲအဲ့ဒီစလိုင်းနဲ့မိုင်စိတ်ဓာတ်ကိုလက်ဆင့်ကမ်းပြတဲ့ပြောက်ကိုကျွန်တော်တိုက်တွန်းချင်ပါတယ်စလိုင်းတမအောင်ကိုလုံးချင်းနေ့40ပြည့်ကိုဂွန်ပြူတဲ့အနေနဲ့မျိုးဆက်တဲ့လူငယ်ချင်းတိုင်းသားတွေကအခုလိုအခမ်းအနားတွေကိုကျင်းပနေကြတာပါဒီခုလိုမျိုးကျွန်တော်တို့ချင်းလူမျိုးတခုတည်းမဟုတ်ဘဲနဲ့ချင်းနိုင်ငံမှာရှိတဲ့လူအားလုံးအတွက်တက်ဆုံခဲ့ရတဲ့ကျွန်တော်တို့ချင်းလူမျိုးကအမြဲတမ်းသူ့မှတ်ရနေပါပါသူ့အမြဲတမ်းကုန်ယူနေပါပါသူ့အတွက်အမြဲတမ်းကုန်ယူနေပါပါလို့ပြောချင်ပါစလိုင်းတမဦးဟာချင်းတိုင်းနာစာပေနဲ့ယဉ်ကျေးမှုကော်မတီမှာ1984-85ခုနှစ်အတွင်းမှာအတွင်းမှုအဖြစ်တာဝန်ထမ်းဆောင်ခဲ့တူလည်းဖြစ်ပါတယ်လူပုဂ္ဂိုလ်တဦးမျိုးနွယ်စုတစုရဲ့အလိုရမက်ပေါ်မှာအခြေမခံပဲလူမျိုးအားလုံးအတွက်စဉ်စားပေးဆပ်တဲ့စလိုင်းမိုင်စိတ်ဓာတ်ကိုခေတ်ဆက်ဆက်တည်ဆောင်မှုလိုတယ်လို့လည်းချင်းတိုင်းနာနိုင်ငံသမားတွေကပြောဆိုကြပါတယ်စလိုင်းတမဦးကိုလူချင်းအထိုင်းမှအဖြစ်စလိုင်းမိုင်နေ့40ပြည့်အခမ်းအနားကိုရန်ကုန်မြို့အပါအဝင်ကလေးပြည်စစ်တွေမြို့တွေမှာဇွန်လ26ရက်နေ့ကကျင်းပပြုလုပ်ခဲ့တာဖြစ်ပါတယ်ကျွန်တော်ထွန်းထွန်းသိမ့်ပါ